ိုင်းနိုင်ငံကိုအလေလာတဲ့အချိန်ပဲဖြစ်ဖြစ်ထိုင်းမှာနေတဲ့အချိန်မှာပဲဖြစ်ဖြစ်ကြုံတွေ့ရနိုင်တဲ့သတိထားသင့်တဲ့အလိန်ညာတွေအကြောင်းကိုကျွန်တော်ဒီတလောက်ပြန်ပြောပြပါရစေ။ဘယ်နေရာမှာမဆိုအဆိုးနဲ့အကောင်းဆိုတာဟာတွန်တွဲနေပြီးသတိထားတာကမှမဟုတ်လို့ပြောရမှာပဲဖြစ်ပါလေ။အရင်ခေတ်တွေတုန်းကတော့အလိန်ခံရတယ်အညာခံရတယ်ဂျင်းထက်ခံရတယ်ဆိုတာကကိုကအပြင်ထွက်ပြီးဟိုသွားဒီသွားလုံမှခံရတာဖြစ်ပေမဲ့ဒီကနေ့ခေတ်မှာတော့ကိုယ့်ဘာသာကိုယ်အိမ်ထဲမှာထိုင်နေရင်းနဲ့လေအလိန်ခံရတာတွေရှိနေပါပြီ။အဲ့ဒါလေးတွေကိုလည်းကျွန်တော်ဒီနေ့ပြောပြပေးသွားပါမယ်။တချို့အလိန်ညာတွေနဲ့ဂျင်းတွေကလူအတော်များများလည်းတည်ထားပြီးသားဖြစ်မှာပါ။လူပြောအများဆုံးကတော့တုတ်တုတ်တွေနဲ့တက်စီတွေပဲဖြစ်ပါလိမ့်မယ်။အခုကျွန်တော်ရဲ့ဗီဒီယိုကိုတော့တုတ်တုတ်တွေတက်စီတွေအကြောင်းနဲ့ဆက်လိုက်ကြရအောင်ပါ။ဘန်ကောက်ကိုအလဲလာတဲ့အခါဘယ်သူမှမဆိုတုတ်တုတ်လေးတော့စီးကြည့်ကျင်တာပါပဲ။ဒါပေမဲ့တုတ်တုတ်တွေကဈေးကြီးတဲ့ဆိုပြီးနာမည်ကြီးပါလေ။ဟုတ်ပါလေ။တကယ်လဲစီးကြီးပါလေ။ကိုကိုနိုင်ငံယာသမန်သိရင်ပုံမှန်ကြားသိရမှာတက်ပို့ပြီးအများကြီးတောင်းတက်ကြပါလေ။ပို့ဆိုးတာကကိုကဘယ်လောက်ပေးမယ်ဆိုပြီးဈေးညှိတယ်ဈေးစစ်တယ်တုတ်တုတ်သမားကလည်းသဘောတူလိုက်လို့ဈေးတက်ပြီဆိုပြီးကိုကတုတ်တုတ်လိုက်စီတယ်အဲ့ဒီအခါကျမတုတ်တုတ်သမားကတုတ်တုတ်ကိုကြွေပတ်မောင်းပြီးရင်မောင်းနေမဟုတ်ရင်လဲလမ်းကျက်တဲ့နားရီမောင်းပြီးတော့လမ်းတွေတအားပိတ်ချောင်းတအားဝေးချောင်းညှိပြပါလိမ့်မယ်အပြင်တော့ဘယ်လောက်တော့ပို့ပေးပါဆိုပြီးတောင်းပါလိမ့်မယ်အဲ့လိုမျိုးတွေလည်းကြုံရနိုင်ပါလေနောက်တစ်ချက်ကနန်းတော်နဲ့မြို့ဟောင်းဘက်ဒီမှာဖျားဘူးဖို့သွားရင်တုတ်တုတ်သမားတွေကကိုကိုလာနှုတ်ဆက်ပြီးဘယ်သွားမလို့လဲဒီနေ့ကတော့ညာဖျားပိတ်တယ်တခြားပိုကောင်းတဲ့နေရာလိုက်ပို့ပေးမယ်ဆိုပြီးဆွဲတာမျိုးတွေကြုံရနိုင်တယ်လို့တချို့ကြတော့လေကိုကရောက်လာတာစောနေသေးတယ်နောက်နှစ်နာရီလောက်မှဖျားရဲဝင်ခွင့်ပေးမယ်ဒီကြားတဲ့တခြားနေရာကိုသွားပါသူလိုက်ပို့ပေးမယ်ဆိုပြီးပြောဆိုခေါ်တာမျိုးတွေကြုံရနိုင်ပါလေသတိထားသင့်ပါလေထိုင်းမှာရှိတဲ့တက်စီတွေကမီတာနဲ့ဖြစ်တာမို့မီတာမပွင့်မဲမောင်းနေဆိုရင်တိုင်လို့ရပါလေ။ဒါပေမဲ့တက်စီသမားတွေကကိုကိုနိုင်ငံခြားသမန်းသိရင်မီတာမပွင့်ဘဲနဲ့ပုံသေးဈေးတောင်းတာမျိုးတွေကြုံရနိုင်ပါလေ။ကြိုက်ဈေးတောင်းနေဆိုမှတော့ဈေးတင်ထားတာကအသေးချပါပဲ။အဲ့လိုမျိုးကြုံရပြီဆိုရင်မီတာပွင့်ပြီးမှလိုက်စီးမယ်ဆိုပြီးပြောဖို့လိုပါလေ။မီတာပြက်နေလို့ပါဆိုတာမျိုးတွေပြန်ပြောနိုင်ပေမဲ့အားမနာပါနဲ့။ဘန်ကောက်မှာတက်စီတီပေါ်ပါလိမီတာမပွင့်မဲပုံသေးဈေးတောင်းမဲကားသမားမျိုးကိုရှောင်ပါဘာသာစကားမပေါက်ဘူးဆိုရင်လေဂရက်တို့ဘောတို့လိုတက်စီငှားတဲ့ application ကနေသုံးပါလို့ပဲအကြံပြုချင်ပါလိဒီ application တွေကငှားစီမဲဆိုရင်လက်တာမီတာတက်စီတီထက်ဈေးအနည်းငယ်ပိုနိုင်ပေမဲ့စီးရတာအဆင်ပြေပါလိတိုရီ area တွေမှာဆိုရင်တချို့လူတွေကကိုကိုတော်ကီကောင်းကောင်းနဲ့လာမိတ်ဖွဲ့တာမျိုးတွေစူးစမ်းပါလိမ့်မယ်ပြင်းမြန်မာပတ်စံမမြင်ဘူးလို့ပြပြပါဆိုတာမျိုးတွေပတ်စံလဲကျင်တဲ့ဆိုတာမျိုးတွေဟိုပြောတီပြောနေကိုပတ်စံအိတ်ကိုဖွင့်ပြလာအောင်လုပ်ပါလိမ့်မယ်ပြီးရင်တော့ကိုပတ်စံအိတ်ထဲကငွေတွေကိုမျက်လှဲ့ပြသလိုမျိုးဘယ်လိုယူသွားလို့ယူသွားမှမသိယူသွားတာမျိုးတွေလည်းကြုံရနိုင်ပါတယ်ဘသူနံပါတ်မှာဆိုရင်လဲမြန်မာတချို့ကြုံကြရပြီဖြစ်တာမို့အထုတတိထားတင်ပါတယ်ကိုကဘဲမှမသွားဘူးအိမ်ထဲမှာပဲနေတယ်ဟိုတယ်မှာပဲနေရုံနဲ့လည်းအလိန်ခံရနိုင်ပါတယ်အဲ့ဒါကတော့ဘဲကမှမသိတဲ့ message တွေဝင်လာတာပါ။ Torrid တိုင်းနဲ့ Sync app တွေရောရိုးရိုး Sync app တွေကိုခံရနိုင်ပါလေ။ဘဲကပုံမှန်မသိတဲ့ link တွေပါတဲ့ SMS တွေကိုကိုယ်ဖုန်းထဲကိုဝင်လာတတ်ပါလေ။အဲ့ဒါတွေကိုသွားမနှိမ့်မိဖို့အရေးကြီးပါလေ။သွားနှိမ့်မိပဲဆိုရင်တော့ကိုယ်ဖုန်းထဲကအချက်အလက်တွေပေါက်ကြကကိုယ့်ရဲ့ဖုန်းထဲမှာရှိတဲ့ bank asset ထဲကငွေတွေပါသွားနိုင်တာမျိုးတွေဖြစ်နိုင်ပါလေ။ဒီနည်းလမ်းကတော့ကျွန်တော်တို့မြန်မာလူမျိုးတွေတင်မဟုတ်ပါဘူး။ထိုင်းလူမျိုးတွေပါအလိန်ခံရနိုင်ပါလေ။ဘန်အဆက်သေးကဘန်ငွေတွေတန်းနဲ့ချီပြီးပါသွားကြတာမျိုးတွေတောင်ရှိပါလိမ့်။သတင်းတွေမှာတွေ့ရတတ်ပါလိမ့်။ထိုင်းရဲဌာနကလည်းအင်တာနက်ပေါ်မှာဘာမှမသိတဲ့ link တွေကိုမနှိမ်ကြဖို့တတိပေးထားတာတွေရှိပါလိမ့်။ဘန်ကောက်ကမိုးချစ်ကောင်းကမြမရွှေပြောင်းလှုပ်သားတွေရဲ့ကြားမှာကြောက်စရာကောင်းနေလို့နာမည်ကြီးပါလိမ့်။မိုးချစ်ကောင်းမှာရက်ထားတဲ့တက်စီတွေကိုငှားမစီးဖို့တတိပေးကြတဲ့ဗီဒီယိုတွေလည်းမကြာခဏတွေ့ရပါလိမ့်။ထိုင်းလူမျိုးတွေကိုယ်တိုင်ကလည်းမိုးချစ်ကောင်းနဲ့ကတက်စီတွေငှားမစီးဖို့တတိပေးထားတဲ့ဗီဒီယိုတွေတွေ့ရပါလိမ့်။တစီငါးစီးမယ်ဆိုရင်တော့ကားပေါ်ရောက်တဲ့အခါကိုယ့်ရဲ့ဆိုင်ရွက်ဆောက်ရက်တွေတောင်းကြည့်ပြီးတော့ပတ်စံတောင်းတာငွေညစ်တာမျိုးတွေရှိတယ်လို့ကြုံဘူးသူတွေကမကြာခဏပြောတာကိုလည်းသိရပါတယ်။အစိုးဆုံးကတော့ရဲဟန်ဆောင်ပြီးငွေတောင်းတာမျိုးတွေအထီတောင်ရှိတယ်လို့ဆိုကြပါတယ်။အုပ်စုဖွဲ့ပြီးတော့လှုပ်ရှားကြတာပါ။မိုးချစ်ကားဝန်ရောက်လို့ကားငါးမယ်ဆိုရင်ကားဝန်တွေကကားတွေဆိုင်ကယ်တွေကိုမှငါးကြပါနဲ့။ကားဝန်အပြင်ဘက်ကိုထွက်ပြီးလမ်းပေါ်သွားနေတဲ့ကားတွေတားစီတာဒါမှမဟုတ်ဂရက်တို့ဘောတို့လိုကားငှားလို့ရတဲ့ application တွေကနေတဆင့်ကားငှားစီးတာမျိုးတွေလုပ်တင်ပါလေကျွန်တော်တို့မြန်မာတွေအနေနဲ့ထိုင်းငွေနဲ့မြန်မာငွေတွေကိုလဲတဲ့အခါမှာအထုတတိထားတင်ပါလေနေ့တိုင်းပဲ Facebook ပေါ်က group တွေမှာငွေလဲတာအလိန်ခံလိုက်ရတယ်ဆိုတဲ့ post တွေမမြင်ချင်းမှအဆုံးပါပဲ
အဲ့ဒီတော့ငွေလဲမဲ့ဆိုရင်ကိုလုံးဝမသိတဲ့သူတွေစီမှာမလဲတင်ပါဘူးငွေလေးတာမှာအလိန်ခံရတဲ့ကိစ္စကတော်တော်ကိုစူးစူးရွားရွားဖြစ်နေတာပါပုံစံမျိုးစုံနဲ့အလိန်ခံနေကြရတာကိုလည်းသိထားတင်ပါတယ်တချို့ကအစာပိုင်းငွေလဲတဲ့ပမာဏနည်းနေတဲ့အချိန်မှာတော့မလိန်သေးပေမဲ့ကိုကလဲနေကြလူပဲဆိုပြီးယုံမိတဲ့အချိန်ပမာဏများများနဲ့လိန်တာမျိုးတွေရှိကြသလိုတချို့ကြတော့လေငွေလွဲပြေးကြောင်းစလစ်အတုတွေပို့ပြီးတော့လိန်တတ်ကြပါတယ်ငွေလွဲပြေးကြောင်းစလစ်ပို့တာနဲ့မယုံကြပါနဲ့အောင်အမှန်တကယ်ကိုဘန်အဆက်သေးကိုငွေဝင်မဝင်စစ်ပြီးတော့မှငွေပြန်လွှဲပေးပါတချို့ကြတော့လေ20 30လောက်ငွေလိမ့်တဲ့နီးတွေကိုတုံးကြပါလိမ့်ဒီ20 30ခံပြီးငွေလိမ့်တဲ့နီးတွေကတော့ကိစ္စအတော်ကိုဆိုးပါလိမ့်လူလိမ့်ကကိုကိုရောတခြားသူကိုရောဂျားတဲ့ခါနေလိမ့်တာပါပြီးရင်တော့သူကလစ်ပြေးတာပေါ့ကိုနဲ့ကိုမသိတဲ့တခြားလူပါအလိန်ခံလိုက်ရပြီးတော့ပြဿနာတက်တာမျိုးတွေရှိပါလိမ့်ဒီလိုကိစ္စတွေမှာကြအလိန်ခံရတာနဲ့တည်းမပြီးပဲကိုလိုပဲအလိန်ခံလိုက်ရတဲ့တခြားသူကကိုကိုတိုင်လို့ကိုဘန်းအဆက်အပိတ်ခံရပြီးပြဿနာတက်လို့ဖြေရှင်းရတာမျိုးတွေလည်းကြုံနေတာမို့အထုတတိထားတဲ့ပါလေဗီဇာတော့အတုတွေကလည်းအရန်ကိုတတိထားရမယ့်ကိစ္စပါပဲဗီဇာတက်တန်းတိုးရမှာတချို့တွေကအလွယ်လန်းလိုက်ပြီးတော့လူကိုယ်တိုင်လိုက်စရာမလိုဘူးတက်တန်းတိုးပြီးမယ်ဗီဇာပြောင်းပြီးမယ်ဆိုတဲ့အေဂျင့်တွေစီမအလိုက်ကြပါလေကိုပတ်စဖို့ထဲမှာဗီဇာတုံးတော်ရလာပါတယ်ဒါပေမဲ့လမ်းမှာအစ်စ်ခံရတဲ့အခါဒါမှမဟုတ်ထိုင်းနိုင်ငံနေကနေပြန်ထွက်တဲ့အချိန်ကျမှကိုဗီဇာတုံးကအတူကြီးဖြစ်နေတဲ့ဆိုရင်တော့ဖြစ်လာမယ့်ပြဿနာတွေကိုကိုယ်တိုင်ပဲဖြေရှင်းရမှာပါအဲ့ဒီအချိန်ကျမှကိုကိုလှုပ်ပေးသွားတဲ့အေဂျင့်ဆိုတာဘယ်နာသွားရှာမှန်းတောင်သိမှာမဟုတ်ပါဘူးအဲ့တော့ထိုင်းမှာနေတဲ့အချိန်ဗီဇာကအရန်ကိုအရေးကြီးပါတယ်တက်တန်းတိုးစရာရှိလို့ဗီဇာပြောင်းစရာရှိလို့ကိုယ်တိုင်မလုပ်တက်လို့ပွဲစားအပ်မယ်ဆိုရင်တောင်မှဗီဇာတုံးထုတဲ့အခါမှာကိုယ်တိုင်အင်မီဂရေးရှင်းရုံးကိုလိုက်သွားပြီးတော့အင်မီဂရေးရှင်းအရာရှိကကိုတကယ်ပဲတုံးထုပေးတာလားဆိုတာကိုတေချာသိအောင်လုပ်ဖို့အရေးကြီးပါတယ်ဒီနေ့ခင်မှာတော့လူတိုင်းလူလူအ ਨੇ စုံ Facebook ပေလေးတစ်ခုလောက်တော့ရှိတဲ့ကြပါတယ်ကို page ကို mention ခေါ်ပြီးတော့ app ရဲ့စီကံချက်တွေကိုချိုးဖောက်နေလို့ verify လုပ်ရမယ်ဆိုပြီးလင့်တွေပို့လာတတ်ပါတယ် email တဲကိုလည်းစာတွေဝင်လာတတ်ပါတယ်အဲ့ဒီအခါကျရင်ကြောက်လန့်ပြီးတော့သွားမနှိပ်ပါနဲ့အဲ့ဒါကအလေအညာတွေပါသွားနှိမ့်မိပြီးတော့ကိုယ့်ရဲ့ Facebook password ကိုဖြည့်လိုက်မိတယ်ဆိုရင်တော့ကိုပိုင်ဆိုင်ထားတဲ့ page တွေလည်းပါသွားနိုင်ပါတယ်။ဒါကတော့ထိုင်းတွေမြန်မာတွေမှမဟုတ်ပါဘူး။တကဘာလုံးဖြစ်နေတာပါ။အခုကျွန်တော်ပြောပြသွားတာတွေကတော့ထိုင်းနိုင်ငံမှာတွေ့ရမြင်ရကြားနေရတဲ့အလင်းအညာနဲ့ဂျင်းတွေတဲကတချို့အကြောင်းအရာတွေကိုပြောပြပေးသွားတာပါ။ဒီကနေ့ခင်မှာတော့အပြင်သွားလို့အလင်းအညာခံရတာတွေမကဘဲကိုအိမ်ထဲမှာကိုဖုံးသုံးနေရင်းနဲ့တောင်မှအလင်းခံရနိုင်ပါတယ်။တခြားသောလိန်ကြီးတွေတခြားသောဂျင်းတွေလည်းအများကြီးရှိတာမို့တတိထားကြပါလို့ပြောပါရစေ။